Junction City Fashion Week 2017 မြင်းနဲ့ Fashion Show ပွဲကို ဇွန်လနေ့က Junction City ရဲ့ Promotion Area မှာကျင်းပပြုလုပ်ခဲ့ပါတယ်။ Brand of Junction City ကိုအားလုံးနဲ့ကျွန်တော်ရှင်းပြီးချစ်ချွတ်ဝင်စေဖို့ဒီနေ့ခန်းစားစီကိုကျင်းပပြုလုပ်ပါတင်ရှင်းပါတယ်ခင်ဗျာ။ဒီနေ့ဆီရှိလာတာမလို့ရှိရင်ဒီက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 နေ့ဆီရှိလာတ
Bridal ဒီ Estee Lauder အစရှိတဲ့ အမှတ်စိတ်တွေဖြင့် အခြားနာမည်ကြီးကုန်ပစ္စည်း အမှတ်စိတ်များစွာပူးပေါင်းပါဝင်ခဲ့ကြပါတယ် နာမည်ကြီး Fashion အမှတ်စိတ်များလက်ဝတ်ရတနာများနဲ့ အလှကုန်အမှတ်စိတ်များစွာကိုလည်း အဲ့ဒီ Fashion Week မှာစုံလင်စွာလေ့လာနိုင်မှာဖြစ်ပါတယ် ဒါပြင်နာမည်ကျော်အစိုးရများဒန်ဆာများကလည်းပါဝင်ဖြန့်ဖြူးကြပြီးဂျွယ်ရှိုးများဖက်ရှင်ရှိုးများပြင်အထူးဒစ်ကောင့်များဖက်ရှင်မဲ့ရဲ့ချူတိုရီယယ်များဖက်ရှင်တော့ရှိုးများလက်ကြီးရောများနဲ့ဂင်းစားနည်းတွေကိုလည်းထည့်သွင်းထားတယ်လို့သိရပါတယ်။အပေါ်ကမေကပ်လှလှလေးလေးနာလူကြီးရင်မေဦးမေကပ်တင်တာအရမ်းလှရဲဒါပေမဲ့မေဦးပြင်တာလေးကိုလှလှလေးခန့်ကျင်လို့ရှိရင်အများစကေးကိုပါအများထိမ့်သိမ်းပေးပါလ
ပေးသွားမှာဖြစ်ပြီးဇွန်လ3ရက်နေ့မှာတော့နေ့လယ်တနင်္ဂနွေည7:00နာရီဇွန်လ4ရက်နေ့မှာတော့နေ့လယ်12နာရီည9:00နာရီအတွင်းနာမည်ကြီးမှတ်စိတ်တွေရဲ့ကုန်ပစ္စည်းတွေကိုပြသပေးသွားမှာပဲဖြစ်ပါရဲ့ရှင်